တိုက်ရိုက်ထုတ်လင့်မှုဖြစ်စဉ်မှာကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်များအားလုံးပဲမင်္ဂလာပါဘာမဆန်ပြကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့တိုက်ရိုက်ထုတ်လင့်မှုဖြစ်စဉ်မှာကြုံတွေ့ခဲ့ရတဲ့ဒလိတ်ဆန်လေးတွေရဲ့ရဲစရာအဖြစ်အပျက်လေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာတော့တီလေးတွေရဲ့ချစ်ဖို့ကောင်းတဲ့အမူအရာနဲ့ရေမောပဲဖြစ်ရတွေပါဝင်မှာဖြစ်တာကြောင့်ဗီဒီယိုလေးကိုမစခင်မှာကျွန်တော်တို့ channel ကို like and subscribe လုပ်သွားပေးဖို့မမေ့ပါနဲ့ဒီခွေးလေးနာမည်ကတော့ Diamond လို့အမည်ရပြီးဖြစ်ပျက်ခဲ့တဲ့နေရာကတော့ Ohio ပြည်နယ်ကစိုင်လေးတစ်စိုင်မှာပဲဖြစ်ပါတယ်။ပိုင်ရှင်ဖြစ်သူကခွေးလေး Diamond ကိုထားခဲ့ပြီးစိုင်ထဲမှာပျက်စီးသွားဝေတာအချိန်တော်လေးကြာတာဖြစ်တဲ့အတွက်ခွေးလေးကစိတ်မရှိစွာနဲ့ပဲပိုင်ရှင်ဖြစ်သူအမြန်ပြန်လာဖို့အတွက်ဟွန်းတီးပြီးတော့ခေါ်ခဲ့ပါတယ်။အတော်လေးကိုညံကောင်းတဲ့ခွေးလေးပဲလို့ကျွန်တော်ကတော့မှတ်ချက်ပေးကြပါတယ်။ဒါကတော့ဓာတ်ရိုက်ထုတ်လင့်မှုတည်အစီအစဉ်ဖြစ်ပြီးရောက်ကလေးမိုက်ခီဟာသူ့ရဲ့ဆရာဝန်ဖြစ်တဲ့ခင်ဟန်မော်နဲ့အတူတူလက်ဝါးချင်းရိုက်ပြီးနှုတ်ဆက်နေခဲ့တာပါ။ရောက်ကလေးကအတော်လေးကိုအသိဉာဏ်ရှိပြီးလက်ထဲကဖုန်းကိုပါသိမ်းခဲ့ပါတယ်။ဒါဒီမှာကပဲခုံကိုလက်ဝါးနဲ့ရိုက်ပြီးတန်စင်အချို့ကိုပါတီးပြခဲ့ပြီးတော့ဒီလိုမျိုးမြောက်ကလေးကလူတိုင်းရဲ့ချစ်ခင်မှုကိုခံရပြီးလူတိုင်းကမွေးကျင်ကြမှာအမှန်ပါပဲဒီမြောက်ကလေးကိုပိုင်တဲ့ဘိုင်းရှင်ကတော့သူ့ရဲ့မြောက်ကလေးကိုအတော်လေးကိုချစ်ခင်ပါအသေးကြပါတရင်နောက်မှလေးတူကမြောက်တကောင်ရဲ့ရှေ့မှာဓာတ်ရိုက်ထုတ်လွှင့်နေခဲ့ပြီးမြောက်ကလေးဟာရုပ်တီကြီးနဲ့မလုံမရှက်ပဲကင်မရာကိုစိုက်ကြည့်နေခဲ့ပါတယ်ဒေးဗစ်လိုအမီးရတဲ့တရင်နောက်တူကတော့မျက်စိကွင်းမှာမျက်စိဖို့ကြိုးစားခဲ့ပြီးအစာပိုင်းမှာတော့အစဉ်ပြေခဲ့ပေမဲ့လေခဏကြာမှာတော့မင်းလေးကသူ့ကိုခါချခဲ့ပါတယ်မင်းလေးကသူ့ကိုသဘောမကျတဲ့ပုံမှာပဲဒီမြောက်ကလေးကတော့အိန္ဒိယကဖြစ်ပြီးတရင်တော့ရဲ့ခေါင်းပေါ်မှာစော်ကစားနေခဲ့တာလည်းဖြစ်ပါတယ်တရင်တော့ကတော့အတော်လေးကိုနေရခတ်နေပုံရပြီးတော့တော်တော်လေးကိုဟန်မဖြတ်ချင်အောင်ဆောင်ပြီးတရင်တင်ဆက်နေမှာအသေးကြပါမြောက်ကလေးရဲ့အတော်လေးကိုချစ်ဖို့ကောင်းတဲ့အပြုတ်မှုပါပဲစပင်ဖီလိုအမိရတဲ့လိမ့်ဆန်ဂေးဟာမှာရှိတဲ့ကြောင်လေးနှစ်ကောင်ကိုမြေတွေးရမှာဖြစ်ပြီးတော့ကြောင်လေးတွေဟာအချင်းချင်းချစ်ခင်ကြည်နူးစွာနဲ့စနောက်ကြည်စဲနေတာမြေတွေးရတာဟာအလွန်ကိုချစ်ဖို့ကောင်းပြီးတော့လူနှစ်ယောက်နှစ်ပန်းတက်နေတာနဲ့တော့အသွေးတော်ပါတယ်ကြည်ရသူအားလုံးရောရွှင်ရတဲ့အခိုက်အတန့်လေးဖြစ်စေပါမှန်ပါပဲဒီကြောင်လေးနာမည်ကဂါဖီလိုကန်ဖြစ်ပြီးချစ်ဖို့ကောင်းတဲ့ခက်ဝဝကြောင်လေးဖြစ်ပါတယ်ဒီကြောင်လေးဟာပိုလေးချိန်32ပေါင်ရှိပြီးတော့ Hanspia Hotel ကကြောင်လေးဖြစ်ပါဧည့်သည်တွေကိုဆွဲဆောင်နိုင်တဲ့ Hotel ရဲ့ပြရုပ်ဆိုရင်လည်းမမပါဘူး။သူဟာအသက်ရှင်နေရှိပြီးဖြစ်ပြီးတော့တာမန်ကြောင်နေထက်3ဆလောက်ပိုပြီးတော့ကလေးချိန်ရှိတဲ့ကြောင်ကလေးပါ။သူ့ရဲ့ခန္ဓာကိုယ်ကြီးနဲ့လျှောက်သွားနေတာမြင်ရတဲ့သူတွေရဲ့ချစ်ခင်စုံမတ်မှုကိုရရှိမှာသိကြပါ။နောက်တစ်ခုကတော့ရိုင်းရပြည်နယ်အရှိတ်ဘက်ကကြောင်တကောင်ဖြစ်ပြီးတော့တောထဲမှာနေထိုင်တဲ့ကြောင်တကောင်ပါ။ရဲတပ်ဖွဲ့ရဟတ်ရဲတစင်ကရိုက်ကူးမိခဲ့တာဖြစ်ပြီးတော့ဒီကိုလုံးမဲနှံနေပြီးအကောင်ကြီးတာကြောင့်အဆကစက်တဲ့နဲ့လို့ထင်ကဖန်စီထိမ့်သိဖို့ကြိုးစားခဲ့ပြီးတော့နောက်မှကြောင်တကောင်ဆိုတာတီးခဲ့ရတာဖြစ်ပါတယ်။ကြောင်တရားရေမကြိုက်ဘူးဆိုပေမဲ့ဒီကြောင်လေးကိုတော့ရေကူးချန်ပီယံဘွဲ့ပါပေးတင်ပါတယ်။ဗာဂျီးနီးယားမြောက်ပိုင်းကကြောင်တကောင်ဖြစ်ပြီးတော့သူ့ကိုယ်သာအသက်ငယ်ဝတ်စုံဝေပေးလိုက်မယ်ဆိုရင်တော့ရေကူးကန်ကိုဖိုဘက်ဒီဘက်ကိုကူးပြနိုင်တဲ့ကြောင်လေးတကောင်ပဲဖြစ်ပါတယ်။သူကအသက်73နှစ်ရှိပြီဖြစ်ပြီးတော့ဟော်လီလိုအမိရကတိတ်ဆော့ကစားလို့မရှိဘဲရေကူးရတာနှစ်သက်တဲ့ရှာရှာပါပါကြောင်လေးဖြစ်ပါတယ်။သူ့တခင်ဖြစ်သူကအဝလိုနေတဲ့သူ့ကြောင်လေးအတွက်ဝေးချဖို့အတွက်ရေကူးခိုင်းဖို့အကြံရခဲ့တာဖြစ်ပြီးတော့တရင်တက်ဆက်သူကတော့ဒီကိစ္စနဲ့ပတ်သက်ပြီးဦးလိုက်တဲလိုက်ရေမောနေတာဗီဒီယိုထဲမှာတွေ့ရနိုင်ပါတယ်။ဒီကြောင်လေးကတော့အမျိုးသမီးတွေကိုတိတ်ပြီးတော့သဘောကျဖို့မရပါဘူး။အမျိုးသမီးတရင်တက်ဆက်သူကကြောင်လေးကိုနမ်းဖို့ကြိုးစားတဲ့အခါမှာကြောင်လေးကခက်ဆွာဆွာပဲတုံ့ပြန်ခဲ့ပါတယ်။ဒီတရင်တော့အမျိုးသမီးလေးဟာမြင်းအသေးလေးကိုပိုင်းဆိုင်ထားတဲ့ခလေးမလေးတူကိုအင်တာဗျူးလုပ်ဖို့အတွက်ကြိုးစားနေတော့မှာပဲ။တခြားမြင်းတစ်ကောင်ကခွာနဲ့ပေါက်တာကိုခံလိုက်ရတဲ့အဖြစ်လေးပါပဲ။ကလေးမလေးကိုလည်းထိခိုက်သွားပြီးတော့အမေဖြစ်သူကလာပြီးတော့ခြိသွားတာမြင်တွေ့နိုင်ပါတယ်။ကလေးမလေးအတွက်တော့စိတ်မကောင်းစရာပါပဲ။ဒီကောင်ကတော့ကျွန်တော်အကြောက်ဆုံးတတဝါဖြစ်တဲ့ပင့်ကူပါ။ပင့်ကူမွေးထားတဲ့ဒုတူကသူ့မွေးထားတဲ့ပင့်ကူကိုသတင်းတောက်ရဲ့ရင်ပတ်ပေါ်တင်ပေးခဲ့ပြီးသတင်းတောက်ကလည်းအတော်လေးကိုကြောက်လန့်နေတာသိပါတယ်။ကျွန်တော်ထပ်တော့ပို့ပြီးတတိရှိတယ်လို့ပြောလို့ရပါတယ်။ကျွန်တော်သာသူ့နေရာမှာဆိုရင်တခါတည်းမေးလဲတော့မှဒေးကြပါနောက်ထပ်ဖားတကောင်ကိုပါထုတ်ပြလိုက်တဲ့အခါမှာတည်တောင်းမလေးရဲ့နှက်ဆပို့ပြီးတော့ထိတ်လန့်သွားတဲ့မျက်နှာကိုအတိုင်းသားမြင်ရပါတယ်။ဒီငက်ကလပ်အုပ်ကတော့တည်တောင်းရဲ့လေပင်ကလေစည်းကိုသူ့ရဲ့အစားလို့ထင်းနေပုံပါပဲ။အသေးချာစိုက်ကြည့်ပြီးနှုတ်သီးနဲ့ထိုးပြီးစားတောက်ဖို့လုပ်နေခဲ့ပါတယ်။နောက်တစ်ခါကျရင်ရိုက်ကူးရင်မဆခင်အနီးနားမှာငက်ကလပ်အုပ်တို့မရှိဖို့အတွက်အသေးချာနေရာရှာထားဖို့လိုအပ်နေပါပြီ။မွေတကောင်ရဲ့ရစ်ပတ်ချင်းကိုခံနေရတဲ့တည်တောင်းကိုတွေ့ရမှာဖြစ်ပြီးတော့သူ့ရဲ့မျက်နှာကိုကြည့်ရတာ
ကြောင်ယုံဟန်မပေါ်ပေမဲ့လေမွေကသူ့ရဲ့ပါနာကိုယောက်လာပြီးညှက်ဖို့ကြိုးစားခဲ့ချိန်မှာတော့သူလည်းထမအောင်ပဲမနေနိုင်တော့ပဲအလန်တကြားအော်ကကင်မရာကိုပိတ်ပစ်လိုက်ဖို့တတိပေးခဲ့ပါတယ်။ဒီကြောင်လေးကတော့တရင်တော့မကိုအချီခံရတာမကြိုက်ကြောင်းအစကအတန်နဲ့တတိပေးခဲ့ပြီးမြင်နားမထောင်တဲ့အခါမှာတော့ဗဇက်နဲ့ပြောလို့မရရင်လက်သဘောတွေပါပါပြီးတော့ဆိုတဲ့အထားနဲ့၆ချက်ကုတ်ပြီးဇုံမာခဲ့ပါတယ်။ဒီကြောင်လေးကတော့သူ့တခင်ကိုစိတ်ကောက်နေပုံရပြီးတခင်ဖြစ်သူလက်ထဲကယုံထွက်ခဲ့ပါတယ်။တခင်ဖြစ်သူကလေပတ်ကိုပြန်ဆွဲထားခဲ့ပြီးဒါတော့မှကြောင်လေးကမရရအောင်ရုံးထွက်ဖို့ကြိုးစားနေခဲ့ပါတယ်။အတော်လေးကိုဇွဲကြည့်တဲ့ကြောင်လေးပါပဲ။တခင်ဖြစ်သူနှစ်ဦးကအသေးအတံပဲဂတ်တူဆက်ကူဘူးနဲ့လိုက်ဖမ်းဖို့ကြိုးစားခဲ့ပြီးနောက်ဆုံးတော့ဖမ်းမိခဲ့ပါတယ်။ငက်ကလေးအုံနဲ့ပတ်သက်ပြီးအထူးသတိထားရမယ့်အချက်ကတော့သူတို့နားမှာရိုက်ကူးရေးလုပ်မယ်ဆိုရင်သူတို့ကိုတခုခုနဲ့ကာယံထားတင်ပါလေ။ဘာကြောင့်လဲဆိုတော့သူတို့ဟာတွေ့မြင်သမျှကိုအစားတောက်လို့ထင်မှတ်ပြီးထိုးစိတ်စားတောက်တက်လို့ပါပဲ။အခုလေတရင်တော့မလေးရဲ့စပင်းကိုစူးစမ်းတဲ့အကြည့်တွေနဲ့ကြည့်ပြီးတော့စတင်ထိုးစိတ်စားတောက်ဖို့ကြိုးစားနေတာရင်းတွေးရမှာဖြစ်ပါလေ။သူတို့နားမှာငှက်ကလေးအုပ်တွေကိုတွေးလိုက်ရရင်တတိကြီးကြီးထားဖို့အတွက်သင်ကိုအကြံပေးချင်ပါလေ။မြောက်တွေကိုသွားရှုံလို့မရတဲ့အချက်တွေမှာဒီအချက်တွေပါပါလေ။သူတို့ကအလုံးကိုလူလေကြပြီးလူလိုတိတဲ့တတ္တဝါတွေပါ။အခုဆိုရင်လေတရင်တော့လက်ကိုဆွဲပြီးတရင်တော့လက်ထဲကမုတ်ကိုအတင်းလူစားနေတာတွေ့မြင်ရမှာပဲဖြစ်ပါတယ်အတော်လေးကိုသတိထားရမယ်တိရစ္ဆာန်ပါဒီချင်းသေးကတော့ကင်မရာကိုအတော်လေးသဘောကျတဲ့ပုံမှာကင်မရာနောက်ကိုတောက်လျှောက်လိုက်ခဲ့ပြီးမရတဲ့အချိန်မှာတော့စိတ်ဆိုးသွားတဲ့ပုံမှာပဲစိတ်ဆိုးသွားတဲ့ဒေါသကိုဖြေလျှော့တဲ့အနေနဲ့သူများဖင်ကိုပြေးကြိုက်တာကအနှဲငယ်ထူးဆန်းပါတယ်ဘာပဲဖြစ်ဖြစ်အကိုက်ခံရတဲ့ဒုအနေနဲ့ကတော့ဈေးရောက်ရောက်သွားမှဖြေကြပါဒီလူကတော့သူအင်တာဗျူးဖြေနေရင်မြင်လဲရတဲ့မြင်ကွင်းကိုမယုံကြည်နိုင်ဖြစ်သွားတဲ့ပုံမှာခွေးတကောင်ကခုံမကြိုးချီထားပြီးနဲ့ခုံကိုပါဆွဲပြီးတော့ရေကာတာတစ်လျှောက်ပြေးသွားခဲ့တာမြင်တွေ့ရမှာပဲဖြစ်ပါလေမြင်တွေ့လိုက်တဲ့ဒူတိုင်းကိုလည်းပွဲကြသွားစီမဲ့မြင်ကွင်းမျိုးပါပဲဒီမြင်လေးကတော့တခင်ဖြစ်သူနဲ့အတူတူကင်မရာထဲမှာပါကျင်တဲ့ပုံမှာတခင်ဖြစ်သူကအင်တာဗျူးဖြေနေတော့မှအနောက်ကနေတိတ်တဆိတ်နဲ့ရောက်လာပြီးအင်တာဗျူးရဲ့ဒစိတ်တစ်ပိုင်းအနေနဲ့ပါဝင်အားဖြည့်ပေးခဲ့ပါလေဒီခွေးလေးကတော့သူ့တခင်ဖြစ်သူတရင်တဲ့ဆက်နေတော့မှပြင်းနေပုံရပြီးသူ့ကိုအာယုံစိုက်လာအောင်ပီကြီးပီကြီးအယုတ်လေးကိုကိုက်ပြီးတော့အတန်းရှင်းရှာခဲ့ပါလေမိုးလေးဝတ်သားတရင်တင်ဆက်နေတဲ့တခင်ဖြစ်သူကတော့သူ့ကြောင့်အနောက်ရှက်ဖြစ်သွားမှဒေးကြပါဒါကတော့ကိုဗစ်ကာလာဒုံးကဖြစ်ပြီးတရင်တော့တွေတော်တော်များများအိမ်ကနေတဆင့်အလုံးလုံးကြတဲ့အချိန်မှာဒီတရင်တော့ကတော့အိမ်ကနေတဆင့်တရင်တင်ဆက်နေတော့မှခွေးလေးဖြစ်သူကအငြိမ်းမနေနိုင်ပဲသူ့တခင်လက်ကိုလိုက်ကိုက်နေတာဖြစ်ပါလေသူ့ကြည့်ရတာတခင်ဖြစ်သူနဲ့အတူတူစောကစားကျင်တဲ့ပုံမှာဒါကလေခွေးလေးနဲ့ပတ်သက်တဲ့အလွဲလေးပါပဲတရင်တင်ဆက်နေတော့မှနောက်ကခွေးဟောင်းတန်အကြေကြီးထွက်လာတာကြောင့်သူမကဟာတနှောပြီးတော့သူခွေးဟောင်နေတာဖြစ်ကြောင်းရေမောပြောသွားခဲ့ပါတယ်ဒီမိုးလေးဝသဂျင်ညာသူကအထာကြကြပဲသူ့ရဲ့ခွေးလေးနဲ့တူတူသတင်းဂျင်ညာခဲ့ပြီးခွေးလေးကသူ့ဘေးမှာငြိမ်သက်စွာနဲ့ထိုင်နေတာတွေ့မြင်ရမှာဖြစ်ပါတယ်ငြင်းငြင်းမနေရင်မင်းနဲ့မစော့ဘူးလို့ချင်းချောက်ထားတဲ့ပုံမှာဒီဗီဒီယိုလေးထဲမှာခွေးဖြစ်သူကိုဘေးနားမှာထားထားပြီးတော့သတင်းတင်ဆက်နေတဲ့သတင်းတော့တူဦးကိုမြင်တွေ့ရမှာဖြစ်ပါတယ်တွဲဖက်သတင်းတော့ကတော့ဦးတက်ရေမောနေတာတွေ့ရမှာဖြစ်ပါတယ်အစီအစဉ်တင်ဆက်သူတဦးကတော့မွေကိုလက်မောင်းပေါ်တင်တာကိုကြောက်လန့်နေခဲ့ပြီးမွေကသူ့ကိုလမ်းပေါက်ဖို့လုပ်တဲ့အချိန်မှာတော့အမြန်ပဲထွက်ပြေးခဲ့ပါတယ်။တခြားသူတွေအတွက်ပွဲကြသွားစရာဖြစ်ပေမဲ့သူ့အတွက်တော့အတော်လေးကိုထိတ်တလန့်ဖြစ်စေမှအသေးကြပါ။တရင်တင်ဆက်သူရဲ့ညံကောင်းပုံမှာလိမ့်ဆန်ယုံမှာလူအသွားလာနေတဲ့နေရာမှာအင်တာဗျူးစရာမရှိတာကြောင့်ကျက်တူရေးနှစ်ကောင်ကိုအင်တာဗျူးခဲ့ပါတယ်။သူကလည်းမေးချင်တာမေးပြီးကျက်တူရေးတွေကလည်းရေးချင်တာဖြေမှအသေးကြပါကျက်တူရွေးလေးနှစ်ကောင်ကတန်စင်အောင်ညီးပြခဲ့ပါသေးတယ်အတော်ကိုသဘောကောင်းတဲ့ကျက်တူရွေးလေးတွေပါကဲဒီနေ့ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ပြသည်ဗီဒီယိုလေးကိုပြီးဆုံးအောင်ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်